အော်ရိုက်ကျွန်တော်တို့ဒီနေ့ဗီဒီယိုလုပ်ပေးသားမယ့်ဖုန်းကOneplus Note n20 SE ဆိုတာအားလုံးသိကြတဲ့အတိုင်းဒါဘတ်ဂျက်စီရီပဲဘတ်ဂျက်စီရီဖုန်းတွေအားလုံးထဲမှာကျွန်တော်တို့ကဘာကြောင့်ဒီဖုန်းကိုပြင်ရလုပ်ရရလို့ထင်ရတယ်အဆုံးမကြည့်တော့တရားမှာပါဒီဖုန်းရဲ့အားသာတဲ့ဘက်တရီကနေစပြောမယ်ငါတို့မိလီအမ်ပေါ်ပါလာတယ် HD+လို့resolution မစားတဲ့display ရယ်ပြီးတော့Helio G35လို့power hungry မဖြစ်တဲ့ chip ကြောင့်မို့လို့ကျွန်တော်တို့ classic game ဆော့မယ်Facebook သုံးမယ်Telegram သုံးမယ်ကြိုက်တာကြည့်ကြပါတော့နော်ဒီ display ဒီ chip နဲ့ဒါတော့မှ battery ကနှစ်ရက်ခံတယ်brightness တော့က volume တော့က ထားပြီးတော့ကျွန်တော်တို့ရေဗီဒီယိုကြည့်တာနိုင်ဘက်ပုံမှာ4%ပဲကုန်တယ်ဆိုဘက်ထရီကန်ချက်ကလုံးဝကိုအားရဖို့ကောင်းတယ်အားသွင်းမယ်ဆိုရင်ပုံမှန်စတန်ဒတ်ဖက်ချာဂျင်နေရယ်မြင့်တဲ့တရီဘက်စူပါဘူးချာဂျင်ပါလာတယ်ဆိုသူရဲ့ပရိုက်စင်ကပြပမှာ150ဒေါ်လာဝန်းကျင်ပဲရှိတယ်ကျွန်တော်တို့တစ်ချက်လုံးဝဖုန်းတွေအားလုံးကိုအလေးထားပြီးကြည့်ရဆိုရင်ဒီဇင်းလုံးဝန်းကျင်မှာဒီလိုဒီဇိ
တာတော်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 ကြီးကိုကြာပြီကင်မရာကက်တင်ကိုဘာဖြစ်ရှင်လို့ဖြစ်ရှင်မှန်းမတည်ဘူးဆိုတော့ဖုန်းနေတဲ့ဆိုင်ဒါကလုံးဝလုံးဝကိုပရီမီယံလုတ်ရတဲ့ဒီဇိုင်းပဲပွဲတိုးတယ်ပေါ့ဗျာပြောရမယ်ဆိုရင်သူရဲ့ဒီ20 by 9 ratio ကိုကန်ရတဲ့ hand feeling ကလည်းလုံးဝအသက်ပဲပြီးတော့ကန်ရတာကတော်တော်လေးပေါ့တယ်ဆိုတဲ့အနေထားပေါ့နော်နောက်ပိုင်း smartphone တွေရဲ့ trend က100 gram ဝန်းကျင်ကိုအကုန်လုံးပြေးနေကြတာပေါ့နော်အဲ့ချိန်မှာဒီဖုန်းက182မှ9 gram ပဲရှိတယ်ဆိုတော့ဒီဇိုင်းကန်ရတဲ့ hand feeling နေရာကယူသွားလို့ရတဲ့ premium sandals ရဲ့ fee ကတကယ်ကိုကန်ကြည့်လိုက်တယ်ဆိုတာနဲ့အကုန်လုံးတတိကျလက်ခံကြလိမ့်မယ်ပေါ့နော် big quality အရှိတ်ဘက်က glass အနောက်ဘက်က plastic ဘက်ရဲ့ဘေးပေါ်ကလည်း plastic frame ပဲ display ကတော့ကျော်ရီ intro မှာပြောခဲ့တဲ့အတိုင်း HD+ resolution ကိုမှမှာ 6.56 inches လက်ရှိကျော်တို့ကြည့်ရတဲ့လောက်ကတော့ color မှန်တဲ့ display ပဲပေါ့နော် sharpness ပိုင်းလေးတော့နည်းနည်းအားနေတယ်brightness ကိုအမြင့်ဆုံးတင်ထားမယ်ဆိုရင်နေရာအောက်မှာလည်းတုံးလို့ရရဆိုရဲဒီပေးပဲနောက်တစ်ချက် camera dual camera setup ကျော်တို့ဓာတ်ပုံရိုက်မယ်ဆိုရင်သူ့ရဲ့ setting ထဲမှာ golden ratio လို့ grid line လို့အဲ့လို option လေးရတကယ်ကိုဓာတ်ပုံရိုက်ချင်တဲ့သူတွေအတွက်အထောက်အကူတစ်ခုတော့ဖြစ်တယ် camera quality ကိုကျွန်တော်တို့ရိုက်ကြည့်ရတဲ့လောက်လက်ရှိအနေထားမှာအလင်းအောင်တစ်ခုသာပေးထားမယ်ဆိုရင်တကယ် colorful ဖြစ်တဲ့ပုံလေးထွက်တယ်sharpness ပိုင်းလေးတော့အားနေတယ်။ wide angle မပါတဲ့အတွက်ကြောင့်မလို့ wide angle lens ပါမှလိုချင်တယ်ဆိုတဲ့သူတွေအတွက်ကတော့စိတ်မကောင်းဘူးပေါ့နော်။ဒါပေမဲ့ခရီးတွေပါရဲသွားလို့ကျွန်တော်တို့ landscape ကိုဒီ view တစ်ခုလုံးလိုချင်တယ်ဆိုရင် panoramic camera mode လေးထည့်ပေးထားတယ်။ဆိုတော့ရှေ့ရမြင်ကွင်းတွေအကုန်လုံးကိုဓာတ်ပုံရိုက်ယူထားလို့ရတယ်။ main lens က 50 megapixel ပါလာမယ်။ portrait lens ကတော့ 2 megapixel ။ main lens ရဲ့ detail ရဲ့low light condition မှာရရတဲ့နိုင်မှုရေကတော့တော်တော်ကြီးကိုအားရဖို့ကောင်းတယ်ကျွန်တော်ပုံနဲ့ဗီဒီယိုလေးတစ်ချက်တော့ကြည့်ကြတာပေါ့ Hey this here with all the ice on in the booth at the gate outside when it was up taking me loose yeah jump out boys as lucky boys I've been our coach this shit way too big when we pull up give me the loop was off the rim had a back post had to hit my whole town just a nose 24 hour lockdown ဘာသာနင်းထွက်ပြတယ်တကယ်မရှိရဘူးနော်နော်ဟာဗီဒီယိုက 720p 1080p ကိုမှမှ 30 frame per second နဲ့ထားပြီးရိုက်လို့ရတယ်ဒီဈေးနှုန်းမှာဘယ်ဖုန်းကမှ OS မပါတဲ့အတွက်ကြောင့်မလို့ဗီဒီယိုရိုက်မယ်ဆိုရင်တော့ကျွန်တော်လက်ကလေးကိုတေချာလေးညင်အောင်ကင်ထားဖို့လိုမယ်ပေါ့နော်ပုံမှန်ရိုက်နေကြတူတွေကတော့ပြဿနာမရှိဘူးပြီးတော့ light ပါညာလွှင့်နေတဲ့သူဆိုရင်လည်း tripod ထောင်ပြီးတော့တုံးတာဖြစ်တဲ့အတွက်ကြောင့်မလို့အရင်စကားပြောနေကြတော့မလို့ speaker က dual speaker ပါတယ် media streaming လုပ်ချင်တဲ့သူတွေအတွက်တော်တော်လေးကိုအသုံးချလို့ကောင်းတဲ့ device ပဲတေချာတာကတော့ဒီဈေးတန်းဝင်းကျင်မှာ speaker တစ်လုံးပါတဲ့ဖုန်းတွေထက်ဒီနှလုံးပါတဲ့ Oneplus n20 SC ကပိုပြီးတော့ကျင်နေလိမ့်မယ် security ပိုင်းကတော့ fingerprint scanner ပါလာမယ်ပြီးတော့မျက်နှာနဲ့ဖွင့်လို့ရတဲ့ face scan လောက်ပါလာမယ်နှစ်ခုလုံးကမြင်နေစွဲဈေးနဲ့မှရှိတယ်သူရဲ့fingerprint scanner လေးကကျော်ရိုဆယ်ဖီရိုက်တာတို့ဓာတ်ပုံရိုက်မယ်ပေါ့နော် rear camera သုံးမယ်ပါညာဆိုရင်လည်း camera shutter အစားထိုးပြီးသုံးလို့ရတယ်။ 4K
phone တစ်ခု လုံး တုံး ပြီး ရဲ့ အချိန် မှာ ဒီ phone က တုံး ရတာ smooth ဖြစ်တယ် ဆိုရယ် အနေထား Android 12 ပုံ မှာ run ထားတယ် Oneplus 4 မှာ Oppo ရဲ့ color OS နဲ့ တုံး ချင် တဲ့ သူတွေ အတွက် ဒီ phone က အန်ကိုက် ပဲ လို့ ပြော လို့ ရတယ် RAM 4GB internal storage က 64 so internal storage 64 ကို မလောက် ဘူး ဆိုရင် ကျွန်တော်တို့က external SD card တစ်ကပ် ထည့် ပြီး ဆိုင် လို့ ရတယ် SIM card 2ကပ် လည်း ထည့် ပြီး သုံး လို့ ရတယ် လက်ရှိ ကျွန်တော်တို့ သုံး ကြည့် ရတဲ့ လောက် က တော့ ဒီ ဈေး ထဲ မှာ battery နဲ့ တော်တော်လေး premium ဆန် တဲ့ design ပိုင်း တော့ အကြိုက် ဆုံး ပဲ ကျွန်တော် OnePlus Note n20 SE ကို ဘယ်လို မြင် ကြလဲ တကယ် ကို ဝယ် သင့် ပြီ လား အောက် က comment လေး မှာ တစ်ချက် လောက် မှတ်ငယ် ပြီး ပါလို့ ပြော နေ ပဲ ကျွန်တော်က John ဖြစ်ပါတယ် အားလုံး host ပါ